ဇူလိုင်လ23ရက်နေ့မှာအရှိခံပညာစာသင်ကျောင်းတွေပြန်ဖွင့်တော့မှာဖြစ်တဲ့အတွက်စာသင်ကျောင်းတွေမှာဖွင့်လှစ်ထားတဲ့ကိုဗစ်-19ရောဂါရှာဖွေပေးတဲ့ဖြာနာကူအခမဲ့အချိန်တွေဇွန်လ19ရက်နေ့မှာနောက်ဆုံးထားပြီးဖယ်ပေးရတော့မှာဖြစ်ပါတယ်။ပြန်ရွှေ့ဖွင့်လှစ်ဖို့နေရာအတိတ်ကြမဖြစ်သေးပေမဲ့မြို့နယ်ခန့်မှန်တွေတမယုံတွေဖုန်ကြီးကျောင်းတွေလိုကျယ်ဝန်းတဲ့နေရာတွေကိုရှာဖ
ုံကပြောပါတယ်ကျွန်တော်တို့ဟိုတော်တော်စီအခုဘောတော့ဟိုနေရာတွေတရှိဟိုရှာနေတာဗောနော်နောက်ဟိုဒီ FIFA clinic နဲ့တင်းဆောင်မနေရာတွေဗောနော်အဲအချမ်းမြင့်တော့ကျွန်တော်ခမ်းမလိုနေရာမျိုးအဓိကနေရာကျဲဝန်းနည်းနည်းကျဲကျဲဝန်းဝန်းရှိတဲ့နေရာမျိုးဗောနော်ခမ်းမလိုနေရာမျိုးပြီးရင်ဓမာယုံလိုနေရာမျိုးဘုံကြီးကျောင်းလိုနေရာမျိုးဗောနော်အလိုနေရာမျိုးအဓိကကျွန်တော်လက်ရှိနေရာမျိုးအဆင်ပြေမဲ့နေရာမျိုးဗောနော်အလိုရှာနေပါတယ်ကျွန်တော်တို့ဒီဂျွန်15ရက်နေ့ကိုနောက်ဆုံးထားပြီးကျွန်တော်ပြန်အံ့ရမှာဗောနော်ဒီမတိုင်ခင်ကျွန်တော်တို့ပြင်ဆင်ရရှိအပ်ဖို့တော့ကိုပြင်ဆင်နေပါတယ်အခုဒီရပိုင်းတွင်မှာဖျားနာကိုအခမဲ့ဆေးခန်းတွေကိုဖွင့်လှစ်ခဲ့တာကကိုဗစ်ကာလမှာဆေးရုံတွေကိုတာဝန်နှဲစေရှင်တာရက်ွက်တွေတဲကကိုဗစ်သံသယလူနာတွေကိုဖောက်ထုတ်ပေးရှင်တာနဲ့ကိုဗစ်ကာလအတွင်းဆေးရုံဆေးခန်းသွားဖို့ခက်ခဲနေတဲ့ပြည်သူတွေကိုကူညီရှင်တာကြောင့်လူငယ်ဆရာဝန်တွေတိုင်ပင်ဆွေးနွေးကြပြီးဖွင့်လှစ်ခဲ့တာဖြစ်ပါတယ်အဲ့ဒီလိုစတင်ဖွင့်လှစ်ချိန်မှာအခက်အခဲတွေစိန်ခေါ်မှုတွေရှိခဲ့ပေမဲ့ COVID-19 ကရက်ကြောင့်ရက်ွက်ထဲကဆေးခန်းတချို့မဖွင့်တော့တဲ့အချိန်မှာဒီဆေးခန်းတွေကိုလူသိများလာခဲ့ပြီးအခမဲ့ဆေးခန်းတွေပုံမတိုးရှိအဖွင့်လှစ်လာခဲ့တာပါဒါကြောင့်အစိုးရအနေနဲ့လည်းဖျားနာခုအခမဲ့ဆေးခန်းတွေရေရှည်ရည်တည်နိုင်အောင်လို့လမ်းညွှန်ချက်တွေထုတ်ပေးထားစီရှင်တယ်လို့ဒေါက်တာကျော်မင်းထွန်းကဆက်ပြောပါတယ်ကျွန်တော်ဒီ COVID ကာလတောက်လျှောက်မှာရေရှည်ဖွင့်ဖို့လဲကျွန်တော်မှန်းထားပါတယ်ရေရှည်ဖွင့်နိုင်အောင်လဲကျွန်တော်စူးစမ်းထားပါတယ်အစိုးရဘက်ကနေ guideline တွေအဲချပေးစီချင်တာမျိုးကိုနောက်ပိုင်းလဲရေရှည် guideline တွေ training တွေဒီကပေးစီချင်တာမျိုးလို့ပြီးတော့တို့ကကြတော့ဒီ public awareness ပေါ့နော်ဒီ media နဲ့တစ်ဆင့်ဒီပြည်သူလူထုတွေကို awareness တွေအနေနဲ့ပေးစီချင်တာမျိုးလို့ဖျားနာကူအခမဲ့ဆေးခန်းတွေကို AP လာဆန်းဘန်းကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုဆိုရင်ရန်ကုန်တိုင်းအတွင်းကမြို့နယ်20မှာဆေးခန်းပေါင်း20ကိုဖွင့်လှစ်ထားရှိနိုင်ခဲ့ပြီးအဲ့ဒီဆေးခန်းတွေကတစ်ဆင့် COVID-19 ပိုးတွေ့လူနာတချို့ကိုရှာဖွေဖွင့်ထုတ်ပေးနိုင်ခဲ့ပါတယ်အဲ့ဒီထဲကတာမွေ၊ဘူတထောင်၊လှိုင်း၊ပါကေတာ၊တောင်းကလာနဲ့မြောက်တဂုံမြို့နယ်စတဲ့6မြို့နယ်မှာရှိတဲ့ဆေးခန်းတွေကစာသင်ကျောင်းတွေမှာဖွင့်လှစ်ထားတာဖြစ်ပါတယ်ရှင်